No, ရမတပြယ်ောချင်တော့โอเคပါဟိုဟိုဖြစ်လဲညီဟိုပြန်ဆင်းသွားလို့လည်းရတယ်နော်ဒါတော့ကပိတ်ကိစ္စအကိုဆက်ပြီးတော့ပြောဆိုတိုက်တွန်းပေးပါမယ်ဟိုဖြစ်စိတ်ထဲမှာတကူးကူးခံစားနေရတယ်ဆိုရင်ညီပြန်နားလိုက်ဘာဖြစ်ဆိုခဏနားပေးဖို့လိုတယ်လေနော်အာအကိုနားလဲတယ်ဒါကိုဇင်တို့လည်းနားလဲမှာပါပဲအမတို့လည်းနားလဲမှာပါပဲပေါ့နော်ညီခုနကဒါဟိုပါတကူးကူးကြုံတွေ့ခဲ့ရတာမျိုးဖြစ်ခဲ့မှာဆိုရင်တစ်ချက်ပြန်နားလိုက်ပါအေးစေးစေးလေးနော်ဒါညီပြောတဲ့စကားမှာအမမပပါဘူးဒါဟိုခံစားချက်ကိုထုတ်ဖော်တယ်လို့ပဲအကိုနားလဲတယ်ဒီပုံမှာကိုတို့ရကိုစီရောဘယ်လိုမြင်လဲဆိုတာလေဘယ်လိုတွန်းအားပေးမလဲဆိုတာလေးတစ်ချက်ဆွေးနွေးပေးပါဦးခင်ဗျဟုတ်ဒါလေးဒါโလอေးเคဒါရတယ်ဟုတ်ကဲ့ဟုတ်ကဲ့ကိုစီရဟောုတတ်စ်ချက်ကျွန်ဆတွေေါးနွေ်းကြားရမယ်ကြားပါတယ်အကိုဟုတ်ဟုတ်ဒါမိုက်ခဲလေးပြောသွားတာတော့ဒါရှင်းတယ်ပေါ့ရှင်းတယ်ပေါ့ဆိုတာသူခံစားချက်နဲ့သူတကယ်မြေပြင်မှာရင်ဆိုင်နေရတဲ့ဒါခေါင်းဆောင်တယောက်ဒါသူ့တပ်ဖွဲ့ကိုကူစားပြုပြီးတော့ဒါပြောသွားတာပေါ့တကယ်တော့ကျွန်တော်တို့ကဒီသက်ဆိုင်တဲ့လူတွေကိုတော့ပြောရတာခက်တယ်ပြောရတာခက်တယ်ရဆိုတော့လေသူတို့မှာတိုင်းရင်းနေရအများကြီးရှိတယ်ပေါ့နော်ဒါပဲတိုင်းရင်းနေအများကြီးရှိနေမှာလေအခုထိဟိုတကယ်ရှိတဲ့တိုင်းရင်းတွေကဘာမှဟိုမမဲရဒါလောက်ထားတာမတွေ့တာဘူးလေဒါအမှန်တမ်းပြောရရင်ဒါပြည်သူတွေလက်ဒါပြည်ပြီးဖြစ်နေတယ်ပြည်ပြီးဖြစ်နေဆိုတော့ကျွန်တော်တို့ကအခုအားတာဟိုဒီအန်ဒီဗီကတော့ဒါကျွန်တော်တို့ရဲ့မန်တိုင်းပေါ့နော်မန်တိုင်းသူ့မန်တိုင်းတိမ်းဆောင်းသွားလို့တော့မရဘူးဒါပေမဲ့ဒီအန်ဒီဗီအနေနဲ့လည်းဒါပြည်သူတွေရဲ့ဒါပြောတဲ့စကားပေါ့နော်တော်လိုင်းသမားတိုက်ခိုက်သမားတွေမြေပြင်တိုက်ခိုက်သမားတွေပြောတဲ့ဒီစကားတွေကိုလည်းသူအလေးနဲ့ထားပြီးတော့ဒါနားထောင်တင်တယ်ပေါ့နော်ဆွေးနွေးတင်တယ်အဲကျွန်တော်အဓိကအခုပြန်ပြီးယူရမှာပြည်သူအားပေါ့နော်ပြည်သူကတစ်ချက်ဝေဝါးသွားဝေဝါးသွားတယ်ပေါ့နော်ဝေဝါးနေတယ်ပေါ့နော်အင်ကာကကြားတယ်ပြီးတော့ဒီကျွန်တော်တို့ motivate အမားတွေပေါ့နော်ပြောရမယ်ဆိုရင်တော့စကားတွေကဟုတ်ဟုတ်ပြောဟုတ်တဲ့ဟုတ်အတချယ်ိန်ပမြှီာမပြောခဲ့တာပျောတဲ့အချိန်မှာမပြောခဲ့တာပေါ့နော်စကားပြောတာပေါ့နော်ပြောတဲ့စကားတွေကစောနေတယ်ပေါ့နော်စောနေပြီးတော့ပြည်သူကတော့ဒါယုံကြည်တာပေါ့နော်ယုံကြည်တာဆိုအားကိုးတာအားကိုးလို့ယုံကြည်တယ်ယုံကြည်ပြီးတော့ဒါဖြစ်မလာတာများတော့အဲပြည်သူအနေနဲ့ကတော့ဝေဝါးအဲ့တော့အဲ့တော့ကျွန်တော်တို့ကအခုမြေပြင်ကမ်းပိပေါ့မြေပြင်ကမ်းပိနေမှာကျွန်တော်ကဒီမြေပြင်လူမြေပြင်ပေါ့နော်ဒီတကယ်လက်တွေ့လုပ်နေတဲ့ဒီ local PDF တွေရောဒီလိုအပ်နေတဲ့ PDF တွေရောဒါပြည်သူအားနဲ့လည်းကျွန်တော်တို့ကဒါဘိုင်းပေးရမယ်ပြည်သူအားလျှော့လို့တော့မရဘူးဒါကျွန်တော်ကအဆုံးထိသွားမယ့်အချိန်နဲ့ဖြစ်တယ်ခင်ဗျားလည်းဒါအချိန်ခင်ဗျားလည်းတော်တော်ရောက်နေပြီပေါ့နော်တော်တော်ရောက်နေပြီနောက်ဆုံးစစ်တပ်ရဲ့ဒါညီကုန်းရဲ့အစလို့လည်းဒါပြောလို့ရတယ်ပြောလို့ကိုရတာမဟုတ်တော့တကယ်ကိုရောက်နေပြီပေါ့အဲ့တော့ကျွန်တော်တို့ပြည်သူတွေကဒါကျွန်တော်တို့ဒီအခုရေပြင်တက်ခိုက်ရေးသမားတွေရဲ့စကားတွေကိုလည်းဒါဒိနေထားပြီးနားထောင်နေတယ်အပူနေတယ်ပေါ့နော်ဒါအခုဒီဘူမိုက်ခဲပြောသွားတဲ့စကားလေးတွေဆိုရင်လည်းဒါဆရာတို့ဒီ channel တွေကနေပြင်ပြီးတော့ဒါပြည်သူတော်တော်များများဒါစိတ်ဝင်စားတယ်စိတ်ဝင်စားပြီးတော့ဟိုအားပေးပူညီနေတဲ့လူတွေကဒါဟိုများလာတာပေါ့နော်များလာတယ်ရှိလာတယ်ပေါ့နော်အခုဒီလိုမျိုးစကားတွေပြောလိုက်ပြီးဆိုရင်ဒါပြည်သူတွေကြားတယ်ကျွန်တော်တို့အမှန်တိုင်းပြောတာဒါကျွန်တော်တို့စကားတွေကိုကျွန်တော်ဒါ online ပေါ်မှာတိတ်စကားမပြောချင်ဘူးပေါ့နော်မပြောချင်ဘူးဒါပေမဲ့ဟိုကျွန်တော်တို့ဒီအနေထားမှန်ပေါ့နော်အခြေအနေမှန်ဖြစ်ရမှန်ရိုးတော့ဒါပြည်သူတွေဒါသိဖို့လိုတယ်ပြည်သူတွေသိဖို့လိုတယ်တကယ်တမ်းကလုံးဝသူရှိတယ်အသေးခံတိုက်မဲ့လူတောင်ရှိတယ်ဒါစစ်တပ်နဲ့ဒါစိတ်ဓာတ်ချင်းအရာပေါ့နော်တကယ်တမ်းမှာကျွန်တော်တို့စစ်ပွဲတစ်ပွဲမှာစိတ်ဓာတ်ကအရေးကြီးဆုံးတယ်လူတွေပေါ့နော်လူတွေစိတ်ဓာတ်ကအရေးကြီးဆုံးတယ်ဒါပေမဲ့ကျွန်တော်မှာအဓိကပြဿနာခဲရပေါ့နော်တကယ်တမ်းဆိုရင်ဒီအခု local နဲ့တိုက်တဲ့ဒါဒီလက်လုပ်တွေနဲ့တိုက်သွားတယ်ဆိုတော့ဒါဒီဒါကျွန်တော်အရန်တောင်ဒါစိတ်မကောင်းစိတ်မကောင်းဘူးဆိုတာဒါဒီလက်လုပ်ဆိုတာဒါအမှန်တိုင်းပြောတာဒါမူသူတာဒါသနာပေါ့နော်မူသူတာဒါသနာဆက်အဲဒါပေမဲ့ကိုယ်စစ်တပ်မှာကိုင်နေတာဒါအော်တိုမက်တစ်မောင်းမြောင်ရိုင်ဖယ်တွေနဲ့အဲဒီလာဆိုတာလည်းတယောက်ခါမှာလေဒါ240ပါတယ်ဒါတယောက်အနည်းဆုံး240ပါတာတဲ့ဟာကို50မှတရားတာသွားပြီးတော့လောက်ဝမဖြစ်တယ်ဘူးပေါ့နော်မဖြစ်တယ်ဘူးမဖြစ်တယ်ဘူးဆိုတာဒါကျွန်တော်တို့ဟိုလိုအပ်တဲ့အကူအညီတွေဒါပြည်သူတွေကနားထောင်ပြီးတော့ပံ့ပိုးမှရတယ်အဲ့တော့ပြည်သူပဲကျွန်တော်တို့အားကိုးမှာပြည်သူအားကိုးလို့လည်းပြည်သူရှိလို့လည်းကျွန်တော်တို့ကဒီခရီးကိုရောက်လာတာအဲ့တော့ဟုတ်ပကြဲ့ည်သူတွေကဝေဝါးလို့နေတာပေါ့နော်တကယ်မြေပြင်သူမြေပြင်ပေါ့နော်ပြည်သူကလည်းမြေပြင်မှာအားနေတာပါအဲ့တော့မြေပြင်သူမြေပြင်တယောက်နဲ့တယောက်နဲ့ချိတ်ဆက်ပြီးတော့ပုံအောင်ပြီးတော့ဒါကျွန်တော်တို့ကလောက်ရမယ့်အချိန်ရောက်သွားလောက်ရမယ့်အချိန်ရောက်သွားပြီးစစ်တပ်ကသူ့ရဲ့နောက်ဆုံးပေါ့နော်ဒီသူ့ရဲ့စစ်အနေထားကိုပဲသူ့ရဲ့တိုက်စစ်ကလည်းသူခါစစ်အနေထားကိုပြောင်းသွားလူအနေထားမရှိတော့ဆိုလည်းမိုက်ထဲလေးယူတော့မှာပဲဒါလာကြည့်ရတယ်ပေါ့နော်အချိန်ကသူပြောရတဲ့ကအပတ်ကြီးတိုက်နေတဲ့ကလေးတွေတော့ကတော့ဘေးအိမ်ခချတာရတယ်ပေါ့အခုဆိုရင်ဒါသူတကယ်ကံဝင်စတားကြီးရတော့မှာပဲဒါသူလက်လုပ်အဖွဲ့ပဲရှိတဲ့လူတွေတော့မှာပဲဒါသူပြန်ပြီးနှိမ့်နိုင်လာပြီပေါ့နော်ဒါဆောလျာပြောခဲ့ဆိုစစ်တိုက်ကတော့သူကြောက်လာရင်အချိန်မဟန်လာနှိမ့်နိုင်မှာပဲဒါပြောမှာပဲပေါ့နော်ချိန်မှာပဲပေါ့နော်ငါတို့ပဲလာခဲ့ဒါစီးရုံမှာပဲဒါပေမဲ့အဲ့ဒီဟာကြောက်ဖို့ကောင်းတယ်ကြောက်ဖို့ကောင်းတယ်ကျွန်တော်တို့ရန်သတိထားမှာပေါ့နော်ရန်သတိထားမှာသူတွေရန်သတိထားမှာသူတို့ဝေဝါးသွားအောင်လုပ်လို့မရဘူးဒါသူတို့ကဒီအတခါတည်းကလည်းအန်ယူဂျီကိုတိုက်ခိုက်တယ်လို့လူနဲ့တော်တိုင်းအဖွဲ့အားလုံးကိုသူကပုံရိပ်ကြောက်နေတဲ့တိတ်ချအများကြီးဆောင်းပေးပြီးတော့လုပ်တာတကယ်အမှန်တမ်းပြောမယ်ဆိုရင်စစ်တပ်က
င်အားလည်းကြီးနေနေပါပြီ။ဒါကြီးနေနေပါဆိုတာကျွန်တော်ရဲ့သုံးသပ်ချက်တကယ်မြင်မြန်မှဆိုရင်ဒါမှကယ်လီဖိုးနီးယားပြောပြပြီးသွားပြီ။ဒီမှာအင်အားတော့လည်းနည်းနည်းတည်းတည်းဝိုင်းရတဲ့အနေအထားကျွန်တော်ကဒီအချိန်မှနော်ဒီအချိန်မှဒီလိုအခွင့်အရေးမျိုးဆိုတာနောက်တစ်ချိန်ကျွန်တော်တို့ရမှာမဟုတ်ဘူး။ဒီအခွင့်အရေးမျိုးရအောင်ကျွန်တော်ကစောင့်နေမှာမဟုတ်ဘူး။စိုက်ကြည့်ရင်းနဲ့ဒီအနေအထားကိုရောက်လာတယ်။ဒီနောက်ဆုံးအခြေအနေမှာလူတွေကအမှန်တမ်းပြောရရင်တဒါအားဆိုင်လာရင်ရော့လာတယ်အားဆိုင်လာရင်ရော့လာတယ်ဖြစ်မှာသေးပါဘူးကွာမင်းတို့ပြောတာတော့ဟာဟိုဒီချိန်နေပြီးတော့သိမ့်မယ်မန်းလေးကိုပြီးတော့သိမ့်မယ်ဆိုတော့ပြေကျော်တာနေကြားနေပြီးတော့ဒီမှာမင်းတို့ဘာမှမလုပ်နိုင်ဘူးအဲ့တော့ဘာတွေဖြစ်စနိေတ်မပတါကဘယ်ူတးန်းတော့မဟဟုုတ်တ okay. ်ဆိတ်မပါဘူးတကယ်ကကျွန်တော်လုပ်နေတဲ့ပွဲတကယ်ကြီးတကယ်လုပ်နေတကယ်ပြေတကယ်သိမ့်ပြပါမယ်ဆိုတော့ဒါအသက်နဲ့ရင်းပြီးမဲ့ဘူးဆိုတာစစ်တပ်ဆိုတာတော့ဒီစစ်သားဖြစ်တပ်သားဖြစ်စုတာဆိုတာတော့မဟုတ်ဘူးသူတို့မှာဝေတဲ့လူမရှိဘူးစွဟုတ်တယ်တွဲဆောင်မှာပြုနေရတာကျွန်တော်တို့မှာချီးမီးသားလူရှိတယ်ချီးမီးသားလူဆိုတော့မိုက်ခဲတဲ့လူသူတို့ဆိုရင်ဒါစိတ်ပြတ်သွားလို့မရအောင်စိတ်ပြတ်သွားလို့တမော်ရပအေောါင်ဒါကျွန်တော်တို့တွေနိုင်တဲ့ဘက်ကနေဒါကျွန်တော်တို့ဒါအများကြီးလုပ်ပေးရအောင်ပါလို့ညီမာတယ်ဒါဒီဟာတော့ကျွန်တော်တို့ဒါအားလုံးနဲ့ဆိုင်ဒါတမျိုးသားလုံးနဲ့ပေါ့နော်ပြည်သူတွေအားလုံးနဲ့အနေနဲ့ဆိုင်တယ်တက်နိုင်တဲ့ဟာပေါ့နော်လက်မတစ်ချက်ပြီးရင်ကျွန်တော်တို့ကလစ်တာပဲဖြစ်ဖြစ်ပေါ့နော်ဒိုနေလုပ်တာပဲဖြစ်ဖြစ်မြေပြင်စီရောင်းမဲ့အဖွဲ့တွေစီပဲဦးစားပေးပြီးတော့ဒါကူရမယ်အချိန်မြေပြင်ကိုတိုက်ရိုက်ကူရမယ်အချိန်ကိုရောက်ပြီဆရာကြီးဒါအမှန်တမ်းပြောတာမြေပဟုြတ်ငတယ်ကိုပေါ့နော်မြေပြင်ကအဝေးမို့ဒါကိုချင်းချင်းဒီဘောက်ကြီးရဲမှာပဲနေကြတာဒီအပေးမှုကူတမ်းမှုဝင်းရမှုဘုံကရောသွားလို့မရဘူးဒီလိုမျိုးအချိန်နောက်တစ်ခါရဖို့မလွယ်ဘူးဆရာဟုတ်ကဲ့ကျေးဇဟူုးတ်ပါတယ်ဟုတ်ကဲ့ပါအခုဒီမှာကျွန်တော်ချောက်လိုက်မယ်ဆိုရင်ကျွန်တော်တို့လည်းအဲ့လိုပါပဲတစ်ဖက်ကကန်တာတွေဟိုကောင်းတဲ့လူရှိမယ်မကောင်းတဲ့လူရှိမယ်ဘေးထွက်ဆိုးကျိုးတွေရှိမယ်ဒါတွေကိုခဏခောက်ပြီးတော့ထိထိရောက်ကိုကျွန်တော်တို့ကဒါတိုက်တွန်းတယ်လို့ဆော့တယ်ကူညီတယ်တစ်ဖက်ကလည်းဒီစစ်ပွဲတွေဖြစ်လာရင်ထိခိုက်လာမယ်ဆိတ်ဆောင်တွေကိုတတ်နိုင်သလောက်တော့သူပြီးခဲ့တဲ့အခေါက်တွေကမျိုးကိုကူညီတယ်အဲ့လိုမျိုးပါပဲဒါကိုလည်းအားလုံးသိစေချင်တယ်အခုမှဒါဘုံမှာခဲတွဲသွားလို့ဆိုတာလေသူရဲ့လက်ရှိတရက်နေ့ရက်တည်းမှာစိတ်ခံစားချက်တွေကြောင့်ပေါ့နော်ဒါကံပိတ်ကြောက်တာမဟုတ်ပါဘူးသူရဲ့ဒါအမလို့အမရဖြစ်တဲ့စိတ်ခံစားချက်တွေကြောင့်သူပြောတာဖြစ်ပါတယ်ကွာကျွန်တော်နားလည်တာအမမေးเสียရှိရဲဆိုမေးပြီးရင်ကျွန်တော်တို့ဒါဒီကုန်းလေးချက်လိုက်မယ်ဗျာဟုတ်အမပါမေးချင်လို့လေခုနကအင်းအခုကမိုက်မိုက်ပြောပါလဲသူကလည်းဟိုနည်းနည်းပောက်ကွဲနေတော့လေစိတ်လည်းမကောင်းလို့မင်းမာတော့အဲဘိုးကြီးကိုအခုပေါ့နော်ဒီလိုဖြစ်ပြနေရဲအခုကမတို့ကအချိန်လျှော့လို့မရဘူးပေါ့နော်ဒီအချိန်လေးကို train ထားပြီးတော့အကုန်လုံးဝုန်းလိုက်မယ်ဆိုရင်တော့ဟိုအပွဲကဟိုမကြလောက်ဘူးလို့ဥစားရရတယ်ပေါ့เนาะဒါပေမဲ့မြေပြင်မှာအတိလိုအဖြစ်အပျက်တွေကိုအမားတို့ဘယ်လိုခုပေးနိုင်မလဲအမားတို့ကတော့အရှင်းရှင်းပြောရင်ဟိုတက်နေတလားကူတော online ပဲပေါ့เนาပะေါ့เนาะอืมอืม idea ပေးဝိုင်းပြီးတော့ or ပေးပြူပေးပြောပြတာလွယ်ရင်ဟိုတိတ်တော့ဟိုပြောလို့ဟိုမရမလုပ်ပေးနိုင်ဘူးမလုပ်လို့မရဘူးပေါ့เนาะတခုအမားတို့မှာဘာခက်ခဲရှိနေလဲဆိုတော့ဟိုမြေပြင်ကိုပေါ့เนาะဒါရိုက်ဟိုချိတ်ဆက်ပြီးတော့ပို့ဖို့ဆိုအမြကိုဖြစ်နေတဲ့အခြေအနေဖြစ်နေတယ်ဖြစ်နေရဆိုတာကဟိုအလားဟိုအိမ်ချိတ်ပိတ်တယ်အခုဆိုဖုန်းကတ်တွေကေဘဝေပေးပါညာအကုန်လုံးဟိုလူကလှုပ်လို့မရဘူးကုန်လိုက်ပိတ်တဲ့အနေအထားမျိုးဖြစ်လာတယ်အဲ့လားကိုအမားတို့ဘယ်လိုဖြေရှင်းဟိုအန်ယူဂျီကဘယ်လိုဖြေရှင်းပေးနိုင်မလဲဆိုတာတစ်ချက်ကိုသိချင်လာရယ်နောက်တစ်ခုကဟောနော်ဒီလိုပြဿနာတွေကိုအလားဟိုတောက်စားမွေးယူမနေပဲနဲ့ဟောနော်ဟိုဘယ်လိုပြန်ပြီးတော့ဟုတ်ပါပေါ့နော်ဟိုမြေပြင်ကိုကြီးပန့်ပိုးပေးနိုင်မို့အမဟိုကဘိုးကြီးတို့ဘယ်လိုလုပ်ပေးနိုင်မလဲဆိုတာလေးကိုလေဟိုအကျံပြုတ်ပေးနိုင်မလဲစူးစမ်းလဲစူးစမ်းပေးစေချင်တာပေါ့နော်လုပ်ပေးဟုတ်ကဲ့ဟုတ်ဖျောက်ကျွန်တော်မေးပေးလိုက်ပါမယ်ဒီလိုပါအခုလိုမျိုးဗန်ကေပေးတယ်ဝေပေးတယ်ပိတ်တယ်ပြီးတော့ဒီဥဆောင်အစိုးရရဲ့အားမလို့အားမရမှုတွေနောက်ပြီးရင်မြေပြင်ကအခကက်ိုခဲတွေနေပေးပေးလိုက်နော်ဟုတ်ကဲ့မြေပြင်အခြေအနေတွေကိုတွေ့တဲ့အပေါ်မှာဆိုရင်အခုလိုမျိုးဒါစိတ်ခံစားချက်တွေဖြစ်လာတယ်ကျွန်တော်တို့တွေဒီအရွေးကိုပေါ့နော်ကျွန်တော်ဒီအစီအစဉ်မှာပါတယ်လို့ပဲဘလို့အရွေးတစ်ခုကိုအချိန်ကောင်းကောင်းနဲ့ဖြစ်အောင်ဒါအကြံပြုပေးနိုင်မလဲဆိုတာလေဘူကြီးကသူမေးခဲ့တာပါဗျာဟုတ်ကြဟုတ်တကယ်ဲ့ဒါကိုကျွန်တော်ဘယ်လိုပြောရမလဲဆိုတော့ဒီအခုစစ်ကောင်စီကဒါကျွန်တော်ဒီအလယ်မြန်ပေါ့နော်အလယ်မြန်ဒီအခြေအနေကိုအတွက်မှာဒီသူတို့ကြာချုံသွားတာကအဓိကအချက်ကဘာလဲဆိုတော့ဒီမေအောင်လည်းစစ်မြေပြင်သူထဲထဲဝင်ဝင်မရဘူးအစိုးရလည်းစစ်မြေပြင်သူထဲထဲဝင်ဝင်မရဘူးအဓိကအကားသရမှုတွေတိုင်းမှုတွေကသူတက်ဆိုင်ရနေနေပြီးမှာလှုပ်ရှားနေကြတာပေါ့နော်လှုပ်ရှားနေကြတာအောက်ကအဖွဲ့တွေကဒီအနေထားမှာဒီပြော်လိုင်းအဖွဲ့တွေ
အင်အားကြီးလာတယ်ပေါ့နော်အင်အားကြီးလာတယ်အင်အားကောင်းလာတယ်ပြည်သူတွေကမထောက်ခံဘူးပြည်သူတွေကသူတို့ဘယ်လိုလာဘူးဒီဟာကိုမြေပြင်တပ်မှုတွေအောက်ကစစ်သားတွေကဒါသူတို့ကရင်ဆိုင်တွေကဒါပေမဲ့သူတို့ဒီရင်ဆိုင်တွေရတဲ့အခက်အခဲကိုသူဘူတုတ်တွေသူတို့တင်ပြတယ်ပေါ့နော်သူတို့စစ်ဘူတုတ်တွေတင်ပြအောက်ကတင်ပြတာကိုစစ်ဘူတုတ်တွေကလက်မခံစစ်ဘူတုတ်တွေကလက်မခံလက်မခံမဲ့ဒါသူတို့ကမြေပြင်တပ်ဖြည်းဖြည်းနဲ့ဝေးလာတယ်မရအောင်ငါတို့တော့ဘယ်လိုတိုက်ခဲ့တာပေါ့နော်မိုင်းရမဲတော့ဘယ်လိုတိုက်ခဲ့တာအကုန်လုံး140ကျော်တိုက်ခဲ့တာအဲ့ဒါမျိုးပြောနေရလို့သွားတယ်ခုခုလုံးသာကျွန်တော်တို့တရက်၃ရက်တွေမှာလည်းဒါလက်လွတ်ဆုံးရှုံးလိုက်ရတယ်အဲ့ဒါပါလဲဆိုတော့ဒီမြေပြင်ကတင်ပြချက်ကိုလူတို့တွေကနားမထောင်ဂရုမစိုက်တာပေါ့အဲ့ဒါကြောင့်ဒဟုတ်ါကဲ့ဒီစစ်တပ်ကအလင်းမြန်တာကြာဆုံးတာပေါ့နော်ဒါကိုကျွန်တော်တို့ကဒီစစ်တပ်ရဲ့ကြာဆုံးမှုကြာဆုံးမှုကိုကျွန်တော်တို့ကဒါဥပသမင်ာကမျိုန်းးစอา่ะอยู่ကျွန်တော်ဟတုို့တ်တယ်တင်ကန်းလာယူရမှာပေါ့နော်တင်ကန်းလာကြောင့်ကျွန်တော်တို့ဒီလိုဖြစ်လို့မရဘူးအဲ့တော့မြေပြင်မှာပေါ့နော်အနီးကစက်မှတ်ကိုကဲနေတဲ့အဖွဲ့တွေရဲ့တင်ပြချက်တွေကိုလက်တလေးတစားနားထောင်ရမယ်ဟိုအခက်အခဲမှလည်းအားလုံးကိုဖြည့်ဆည်းမပေးနိုင်ဘူးဆိုတာတော့ဒါနားလေတယ်ဒါပေမဲ့အဲတင်ပြချက်တွေကိုနည်းနည်းထွန်းထွန်းနားထောင်ပေးမယ်အဲဟိုပြီးရင်အကြံဉာဏ်ပေးမယ်ပေါ့နော်အကူအညီမပေးရင်တော့အကြံဉာဏ်ပေးမယ်ဒါမျိုးတွေနဲ့ဒါကျွန်တော်တို့ကအကူအညီပြီးတော့လုပ်ရမယ်စစ်တပ်ပုံစံအတိုင်းတွားရင်တော့ကျွန်တော်တို့လည်းစစ်တပ်ပုံစံမျိုးဖြစ်သွားလိမ့်မယ်ဒါဒါကျွန်တော်ဒါနှစ်ဖက်ကဒါဆင်းဆင်းနေနေဒါပြအောင်ပြောလိုက်တာအဲ့နတားော့ရှင်းပြဒတီာလူတွေကလည်းဟုတ်ကဲ့ကြားလားမသိဘူးဗျဟုတ်ကဲ့ပြကြားပတါယ်ခကင်ြဗားျတယ်ဟခုင်ဗတ်ျကြားတယ်ကြားတယ်ကိုဟုတ်ပြည်သူတွေကအခုပြောပါဟုတ်အားရကြားမယ်ဟုတ်ပြည်သူတွေကဒီစစ်တပ်ကိုတကယ်မုန်းတီးနေတဲ့အချိန်မှာအဲအခုအားကိုးနေလဲပေါ့နော်တပ်ဆိုင်ရာအဲတော်လိုင်းကောင်းဆောင်မရောအဲတပ်ဆိုင်ရာတာဝန်ရှိလူတွေရောဒီလူတွေကလည်းစစ်တပ်ကလူတွေလိုပါပဲလားကွာဆိုတော့ message ပြည်သူတွေခံစားသွားရတယ်အဲခံစားသွားတယ်တနည်းကျွန်တော်တို့တော်လိုင်းကြီးလုံးဝတာဆုံးမယ်အဲ့လိုမျိုးမဖြစ်အောင်ကျွန်တော်တို့ကစစ်တပ်ကိုကြည့်ပြီးတော့နမူနာယူရမှာအခုနေခါမှာကျွန်တော်တို့ပြင်မယ်အားပြန်ထည့်မယ်ဆိုပြီးသေးတယ်မဝေးသေးဘူးပေါ့နော်ဒါပေမဲ့ဒီပုံစံတိုင်းဆက်သွားရင်တော့ကျွန်တော်တို့ပြည်သူညဉ့်ညင်တာကိုခံစတားယ်လိမုက်ပမဲယ်အဲဆိုရင်ကျွန်တော်တို့ရဲ့ပန်းနိုင်ငံလည်းဝေးတော့ရဟုတ်ကဲ့ကျေးဇူးပါဗျာဟုတ်တော့ပါတယ်ကိုမခဲအစ်ပြေလာ line တော့ပါတယ်ကိုစီဒါကျွန်တော်တို့တွေဒါဆက်ကဆက်ကမြေပြင်ကိုမထိသေးဘူးအောက်မြေဝေးပြီးပါတယ်ဗျအာကိုမခဲဒီတော့ကိုတို့နောက်ဆုံးညီကုန်းချုပ်တဲ့အနေနဲ့ပေါ့နော်ဒီအခုလိုမျိုးအခက်အခဲတွေပေါ်မှာထိထိရရညှိနေတဲ့ဒါကိုဘယ်လိုဆက်ဘယ်လိုပြန်ပြီးတော့ဟိုဟိုပါပေါ့နော်တိုက်တော့ချင်လဲလို့ဆိုချင်လဲပြည်သူတွေကပါများတောင်ပြောကြားချင်းလဲဆိုတာလေတစ်ချက်ညီကိုချုပ်အနေနဲ့ဒါလေးပြောပြပေးပါဦးကြားလားဟုတ်ကဲ့ပြည်သူကတော့ကျွန်တော်ပြောနေကြတကားအတိုင်းပဲဘောနော်ပြည်သူကတော့တော်တော်လေးကိုတာဝန်ကျေရာထက်ကိုလွန်ပြီးတော့တော်တော်တာဝန်ကျေးနေပါပြီပြည်သူကတိုက်ပွဲတင်းတီးဖို့ဗျာသမိုင်းတော့လာဖို့တဲ့ပြည်သူဆိုတာကျွန်တော်တို့ဘယ်နိုင်ငံမှာတွေ့ဘူးလို့လဲကျွန်တော်တို့တိုက်ပွဲတွင်းထဲမှာဗျာโอ้ sorry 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 ผมแม็กเปลี่ยนไฟไลท์ป่ะอะกูไม่อะกูอะกูဘောနော်ကျွန်တော်တို့ဒเีดี๋ยวပြည်သူနဲ့ပတ်သက်ပြီးတော့ဗောနော်ဘာမှပြောစရာမလိုဘူးပြည်သူကတာဝန်ကျေတာထက်ကိုပို့ပြီးတော့တာဝန်ကျေးနေပါပြီပြည်သူကတိုက်ပွဲတွေမှာထမင်းထုတ်လာဖို့ပေးတဲ့ပြည်သူဆိုတာကျွန်တော်မြန်မာနိုင်ငံတိုင်းနိုင်ငံပဲရှိမယ်လို့တော့ကျွန်တော်ထင်ပါတယ်ဟိုတော်တော်လေးကိုညီးပါတယ်တော်တော်လေးကိုအားပေးတယ်မိလောင်ပြောရမယ်ဆိုပြာပုံချားတဲ့လက်သုံးချောင်းတော့ထောင်တယ်ဆိုတာကျွန်တော်မြန်မာလူမျိုးမှာအစ်စ်ကျွန်တော်မြန်မာအညာသာပြည်သူတွေမှာအစ်စ်ကျွန်တော်တို့ပြာပုံချားတဲ့လက်သုံးချောင်းထောင်တယ်ဆိုတာအဓိကလိုအပ်ချက်ရှိနေတဲ့လူတွေကလိုအပ်ချက်ရှိနေရပဲပြည်သူကဘာမှလိုအပ်ချက်မရှိဘူးပြည်သူကျေးဇူးတင်တယ်ကျွန်တော်တကယ်ကိုကျေးဇူးတင်တယ်ပြည်သူကခုချိန်ထိကျွန်တော်တို့ပြည်သူတောင်းခံပေးလို့ပဲကျွန်တော်တို့ဒီဘောနော်ကျွန်တော်တို့ရဲ့ဒီဒေါ်လာကြီးကအောင်မြင်နေတာဒီလောက်ထိကျွန်တော်တို့အတိုင်းအတာထိအောင်မြင်မှုရတယ်ပြည်သူဒီနေ့မထောက်ခံရင်ကျွန်တော်တို့ဒီနေ့ကြာဆုံးပြီပဲဒါကျွန်တော်ရဲ့ခံယူချက်ပါဒါကျွန်တော်တို့ MD တက်ဖွဲ့လုံးရဲ့ခံယူချက်ပြည်သူဒီနေ့မထောက်ခံရင်ကျွန်တော်တို့ဒီနေ့သဘုံဖြစ်ပြီတို့ဒီနေ့သဘုံဖြစ်ပြီပဲကျွန်တော်တို့ဒီနေ့ကျွန်တော်ခွေးပြေးသွားပြီပြီးရမှာပဲပြည်သူမထောက်ခံရင်ပေါ့နော်အဲ့ကပြည်သူထောက်ခံနေလို့ကျွန်တော်တို့ကဒီလောက်ထိကြီးအောင်မြင်မှုတွေရနေဒီတော့ပြည်သူတွေကိုဆောင်းတာပေါ့နော်ဒီအကိုကြီးတင်ရောပြောခဲ့သူပေါ့ပြည်သူတွေစိတ်ထဲမကြဖို့တို့ရယ်တို့ပြည်သူတွေစိတ်ထဲမကြအောင်လဲကျွန်တော်တို့နေမြေထဲမှာရှိတဲ့ပြည်သူတွေစိတ်ထဲမကြအောင်လဲကျွန်တော်တို့အကောင်းဆုံးကြိုးစားနေပါတယ်ဟိုကြတဲ့ပြည်သူတွေလည်းကြာနေပေါ့နော်ဒါပေမဲ့ကျွန်တော်တို့ဒီဟာကိုကျွန်တော်တို့ပြန်ပြီးတော့ခွင့်အားပြန်ဖြစ်လာအောင်ဘယ်လိုလုပ်ရမလဲဆိုတာကျွန်တော်တို့စဉ်းစားနေတယ်အခုမှပြည်သူတွေကပါတယ်ဆက်ကဆောက်တိုင်ပြည်သူတွေပြောနေဟေးသိရမလားငါတို့အိမ်ဘလောက်မရှိမရှိသူတယောက်တည်းလည်းပြောနှစ်ယောက်တည်းလည်းပြောတယ်ကျွန်တော်တို့အဲ့လိုလုပ်ပေးရမယ်ကျွန်တော်တို့ဒီချိန်မှာဒါလိုလုပ်ပေးမှသာလေအဆင်ပြေနိုင်မှာပေါ့နော်အဲညမလားတခါလာတိုက်ပြီးတိုင်းငါနဲ့သူ့နဲ့ခွဲနေလို့မရဘူးငါနဲ့မလာတိုက်အောင်မင်းဘာအောင်ကြီးနဲ့ဘာညာပြောနေလို့မရဘူးဒီချိန်မှာပြောလို့မရအကုန်လုံးစီစီလုံးလုံးနဲ့ငါညီလာမင်းတို့အဖွဲ့ငါအဖွဲ့ငါတို့ဘယ်စကားကိုဘလို့ပူပေါင်းတိုက်ရမှာလဲဒါလိုမျိုးဖြေရှားမဲ့အချိန်ကိုရောက်ပြီလို့ကျွန်တော်ကတော့ထင်ပါတယ်ဒါဟာဘောနော်တိတ်တိတ်ခေါ်လိုက်တဲ့ဒီသေးပါပဲဒီဟာနော်ဒီကျွန်တော်တို့ရဲ့ညီနောင်ကြီး၃ပေါ်က
ခိုးလိုက်တဲ့ဒီဟာဒီတိုက်ပွဲတွေဟာဒါတိတ်တိတ်ငါ့ကောင်နေဒါဒီဒီပဲဆိုပြီးတော့ပြောလိုက်တာ ਨੇ အတူတူပါပဲဒီဒီရဲ့လို့တိတိခေါ်เสียမလို့ပါအောင်ဒါဒီဒီပါပဲဒီချိန်မှာကျွန်တော်တို့အလဲပိုင်းပဲလိုပါတော့တယ်အလဲပိုင်းရတာတကယ်လက်နဲ့ခင်ရပြပြဆိုဆိုနဲ့ထကြွားလိုက်မယ်ဆိုရင်ပြီးပြီမရောင်းလိုက်တိုင်ငုတ်ပြောက်ပြီဒီကောင်ထိုင်ကုန်ကျိုးပြီပဲနိုင်ပြီပဲကျွန်တော်တို့တော်လိုက်ရပန်းနိုင်ရမြင်နေရရရှောက်မရအောင်ကျွန်တော်တို့ကဘောနော်အလဲပိုင်းရတိတ်ချောက်မရအောင်ဖြစ်နေနော်နည်းနည်းလေးတော့ဘောဘောနော်အားလုံးအဆင်ပြေချုံးမှုရအောင်ဘောနော်ဒီချာစီမံခံခွဲစီချင်ပါတယ်ကျွန်တော်တို့အနေနဲ့ဒါမှသာလေကျွန်တော်တို့လူချင်းနဲ့ပန်းနိုင်ရရောက်တော့မှာလားမြင်နေရပါပြီပန်းနိုင်ရကျွန်တော်တို့လက်စုပ်လက်ကင်ပြနိုင်မှုပဲလိုပါတော့တယ်အဲ့တော့ကျတော့တာဝန်ရှိသူတွေအနေနဲ့လည်းဘောနော်ဒီချာလေးစီစစ်ပေးစီချင်ပါတယ်ဒီချာလေးဘောနော်ဂီယူဒီဇိုင်းနဲ့ဒီတော်လိုင်းကြီးပြီးဆုံးတော့မဲ့အချိန်ကာလပန်းနိုင်ရောက်တော့မဲ့အချိန်ကာလမှာကြံတဲ့ကိစ္စတွေမှာအယုံနေသိပ်မထားပဲနဲ့ဒီအရောပဲဒီချာတိုင်းမမှတ်နဲ့ဒါချီချီပေးစီချင်ပါတယ်ရှိပေးစီချင်ပါတယ်တကယ်ရှိပေးစီချင်ပါတယ်ကျွန်တော်တိတ်ပုံလေးလုံးပြောရမယ်ဆိုအာရအာရမှုတွေကတော်တော်လဲပါတယ်ဒါပေမဲ့ပျော်တယ်တစ်စက္ကန့်ပြီးတစ်စက္ကန့်ကျွန်တော်တို့ရဲ့ညီနောင်ကြီးတွေကတိတ်နေတော့တကယ်ကိုအာရပျော်ဒါပေမဲ့ကျွန်တော်တို့အလေပိုင်းမှာဘာမှလုံးမရဘူးဖြစ်နေလုံးမရဘူးဆက်ကစားလမ်းကြောင်းနေကြက်လို့မဟုတ်ဘူးကြိုက်တဲ့ချိန်တော့နိုင်တယ်ကျွန်တော်တို့မှာလိုအပ်ချက်တွေအများကြီးရှိပါတယ်ကွန်ဒီပါဝင်ပေးစီချင်ပါတယ်ကျွန်တော်တို့အပွင့်လုံးပဲပါမယ်အခုချိန်တည်းမှာဆိုရင်တော့ကျွန်တော်တို့ဘယ်သူမှအားကိုးလို့မရဘူးဖြီသူပဲအားကိုးရမယ်ကျွန်တော်တို့ဘောတော့ထပ်တူပဲကျွန်တော်တို့လည်းတူတူဘောတော့အခုချိန်မှာကျင်းတဲ့ကြက်ထဲရောက်နေတယ်ပြီသူဟိုပဲကျွန်တော်တို့ပြန်ပြီးအားကိုးရမယ်အနေထားကိုကျွန်တော်တို့ရောက်နေတာအတားလည်းကျွန်တော်တို့အတွက်မဟုတ်ပါဘူးကျွန်တော်တို့ရွာအတွက်လည်းမဟုတ်လို့ကျွန်တော်တို့မြို့အတွက်လည်းမဟုတ်ပါဘူးဒရိုင်းပြည်လုံးအတွက်ပါဒီချိန်မှာသာလေအလဲပိုင်းကထားကြွားလိုက်မယ်ဆိုရင်ကျွန်တော်တို့လူချင်းနဲ့ပန်းနိုင်ရ23မကုန်ခင်မှာပဲရောက်ရှိသွားလိမ့်မယ်ဆိုတာကျွန်တော်ယုံကြည်ပါတယ်ဒါလို့မဟုတ်ဘူးအလေပိုင်းကမထကြောက်နိုင်ဘူးဆိုရင်တော့ဆက်ကဆက်ကအဲဘောနော်ကျွန်တော်တို့ CEO တွေကိုပဲသူတို့လိုက်ကာပါလဲမယ်ဘယ်တော့မှအိမ်ကိုပြန်ပြန်မှာမဟုတ်ပါဘူးကျွန်တော်တို့အိမ်ဟိုရာဖြိုနိုင်မယ်ဆိုရင်ပွဲကပြီးပါတယ်အဓိကကျွန်တော်တို့ main ကိုဖြိုနိုင်ဖို့ကအလေပိုင်းမှာတကယ်လှုပ်ရှားဖို့လိုပါတယ်အခုမှပြည်တုံတဲ့အဖွဲ့တွေကတော့ဘောနော်အလေပိုင်းမှာလှုပ်တဲ့အဖွဲ့တွေလှုပ်နေရပေါ့ဒါပေမဲ့အားလုံးဒီချိန်မှာလှုပ်ရမှာပါလှုပ်တဲ့အဖွဲ့တွေလှုပ်ရမှာမဟုတ်ပါဘူးအားလုံးလှုပ်နိုင်မှုအတွက်အားလုံးမှာလိုအပ်ချက်ရှိပါတယ်ဒါတွေကိုဘောနော်အားလုံးဖြည့်ဆည်းပေးရမယ်လို့မဆိုလိုဘူးကျွန်တော်တို့တခြားဆိုင်မမနဲ့ကျွန်တော်တို့ဒီစေယူကိုပဲဦးစားပေးစီချင်ပါတယ်ဒါတော့ပါပဲကျွန်တော်ကတော့ဟုတ်ဘောပါပါတယ်ကြီးအကိုတို့လက်တာကိုတိုက်တော့ပေးပါပဲခုနကလည်းကိုစီရောလက်တာကိုတေချာလေးပြောသွားပါတယ်ပြည်သူတွေဖြစ်ဖြစ်ရောက်ဖြစ်အောင်တိုက်တော့ပေးပါမယ်ဆိုတဲ့အကြောင်းပေါ့နော်ဟုတ်ကဲ့အခုဒါဆိုရင်အားလုံးကျွန်တော်တို့ဒီအချိန်လက်တစ်ခုဖြစ်ပြီဆိုတော့ကျွန်တော်တို့ဒီလောက်နဲ့ရက်လိုက်ရအောင်ပေါ့နော်ဒီပုံမှာကျွန်တော်နေတဲ့ edit လုပ်ပြီးတော့ကိုစီရောလက်ဖို့ပေးပါမယ်ကျွန်တော်ပြန်ပြီးတော့ဟိုတီတီမီမီဖြစ်အောင်ပုံမှန်ခဲရကံပေးလို့လည်းကျွန်တော်တိုက်တော့ပြီးတော့တင်ပေးပါမယ်ကိုစီရောဗာပြပြောချင်စရာရှိသေးလဲဗျဟုတ်အမောအဲဟုတ်ကဲ့ကျေးဇူးပါဆရာဟုတ်ဒီနေ့မိုက်ခဲ့ပြတာဟိုကမ်ပိန်းနဲ့ပတ်သက်ပြီးတော့ဗောနော်ဟိုကိုတို့ရောဟိုကိုနေတို့ရောအကုန်ဝိုင်းပြီးတော့ကိုတို့တွန့်ပေးမယ်ကြီးအခုလောဆယ်10%မှာညီလေးကဟိုအဝိုင်းလဲနေတယ်လိုင်းကျသွားတယ်ဒီပဲဗျာကိုနေကြားလားမသိကြားတယ်ကြားကျွန်တော်အတန်ကြားတာကျွန်တော်ကြားတယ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 ်ဟုတ်ကဲ့ဟုတ်ကဲ့ဟောဟောဟိုကမ်ပိန်းကိုလည်းကူမယ်ဗောနော်ပြီးတော့ကျတော့ဟိုဆရာကြီးသိတယ်မလားအခုဒါအခုဒီစကားဝိုင်းကိုခြုံငုံပြီးတော့ဆရာကနောက်ဆုံးအနည်းချက်ရမယ်ဆိုတော့ဆရာဒီအခုရှမ်းမြောက်တိုက်ပွဲတွေနဲ့အတူတူအဲကျွန်တော်တို့ဒီတကယ်လုံမဲ့သူတွေကိုကျွန်တော်တို့လုံနိုင်မဲ့လက်နဲ့ခဲရန်ပံ့ပိုးမှုတွေလုပ်လိုက်မယ်ဆိုရယ်ပေါ့နော်အခုဟိုတိုင်းရသားဧရာဝတီနဲ့ထိဆက်နေမြေဒီမှာဒါအောင်မြင်မှုတွေများနေတယ်အဲကျွန်တော်တို့ဆောရီကပြောလို့ပေါ့နော်ဒီအလဲပိုင်းဒီမှာဒီအလဲပိုင်းဒီလုံချင်ကြင်တဲ့သူတွေရှိနေပါနေရဲ့နဲ့ဟိုမလုံနိုင်တာပေါ့ဒါဆိုရင်ကျွန်တော်တို့ကဟိုစစ်တပ်ကကျွန်တော်တို့ကအပေါ်မီအောင်မီအဲပြီးရင်ကျွန်တော်တို့ကသွင်းပြီးပါဗောနော်ကျွန်တော်တို့ကဒါဖုတ်ပြလိုက်နိုင်မယ်ဆိုရင်ကျွန်တော်တို့ဒီနှစ်ကုံမှာကျွန်တော်တို့နှစ်ကုံတောင်ပြောနေကြပါတယ်တကယ်တမ်းချမယ်ဆိုရင်တကယ်တမ်းပြည့်ပြည့်စုံစုံချမယ်ဆိုရင်အခုခဏလေးနဲ့ဒါပြီးပါတယ်လို့ဒါကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့ပါပုံမှန်ခဲ့စိတ်ဓာတ်မချပါနဲ့အမရတော့အကိုတို့လည်းတော့ဝိုင်းပြီးတော့တိုက်တော့ပေးပါမယ်လို့ဆော့ပေးပါမယ်တက်လိုက်တလောက်ပါဝင်ဖုတ်အတွက်စူးစမ်းပေးပါမယ်ဆိုရင်ကျွန်တော်ပြောချင်ပါတယ်တကယ်လုံးတဲ့ဥစ္စာလေးအကုန်လုံးမြင်တယ်ဒီဇိုင်းမတ်တွားနေတဲ့ဥစ္စာကိုမြင်တယ်ဆိုရင်ပို့ပေါ်လွင်တွားအောင်အကိုတို့ဒါတိုက်တော့ပြောဆိုပေးပါမယ်ပေါ့နော်အာစိတ်ဓာတ်မချပဲနဲ့ဆက်ပြီးတော့ fight ပါတော့เนาะဒါအားလုံးပဲဒါဆိုရင်ကျေးဇူးတင်ပါတယ်ကျွန်တော်တို့ဒီမှာညီကုန်းချုပ်လိုက်ပါမယ်เนาะအားလုံးပဲဒါကျွန်တော် edit တစ်ချာလေးလုပ်ပြီးတော့ပြန်တင်ပေးပါမယ်တင်တဲ့ခါကျရင်ကျွန်တော် like နေနဲ့ပြန်ပြီးတော့လွှဲပေးပါမယ်အဘူပါခဲ့ကျေးဇူးပါเนาะအမကြီးကျေးဇူးပါအမကြီးเนาะโอเคโอเคဟုတ်ကဲ့ကျေးဇူးပါညီကိုစီရောကျေးဇူးပါဟုတ်ကဲ့ဟုတ်ပြီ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 ပြောပြောဒီဘာမှမပြန်တော့သိရမလားဟုတ်ကမ်ပိန်းကိုကိုလူလက်လွတ်လိုက်မယ်သိတာညီเนาะလူလက်လွတ်လိုက်မယ်ကိုလက်မှာ group လက်မှာတော့ wind ပြီးတော့အကုန် share ထားတယ်ညီเนาะဟုတ်ပြီဒီအဲ့ဒါထွက်ပါပြီခင်ဗျာဟုတ်ကဲ့ကျွန်တော်ထွက်ပါပြီဟုတ်ကဲ့ပါကျေးဇူးပါဟုတ်ကဲ့